အလုံးသောတရားချစ်ခင်သူတော်စင်အပေါင်းတို့အားဘာသာရေးဘုဒ္ဓအနေနဲ့လူသားနဲ့ကာလဒါနဆိုတဲ့ကောင်းစီလေးနဲ့တို့သူတော်စင်တို့ကိုဟောပြောပြတာသင်ကြားပေးမှာဖြစ်ပါတယ်လူသားနဲ့ကာလဒါနလောကလူဘဝကိုရောက်လာကြတဲ့ပုဂ္ဂိုလ်တွေသူရောကိုရောအလုံးသောပုဂ္ဂိုလ်တွေမှာလှုပ်เสียကင်เสียလုပ်ငန်းတွေအများကြီးရှိတယ်ပေါ့လူမှုရေးလုပ်ငန်းတွေလည်းရှိတယ်ဘာသာရေးလုပ်ငန်းတွေလည်းပဲရှိဘဝဆိုတာခဏလေးပဲနေကြရတာဖြစ်တဲ့အတွက်ကြောင့်မို့လူသားဖြစ်ကြတဲ့ဒီအခိုက်တန့်လေးမှာအလုံးကိုတာဝန်ကျေသွားရင်တော့အကောင်းဆုံးပဲပေါ့လောကလူမှုရေးတွေလည်းတာဝန်ကျေမယ်ဘာသာရေးတွေလည်းတာဝန်ကျေမယ်လှုပ်တဲ့တဲ့လုပ်ငန်းတွေကိုလှုပ်ဆောင်သွားမယ်ဆိုရင်လူသားတယောက်အနေနဲ့လူသားပိတတဲ့သူလူတန်ဖို့မြင့်တဲ့သူဖြစ်တာပေါ့အဲဒါကြောင့်မို့လောကလူဘဝလူသားဖြစ်ကြတဲ့ဒီအခိုက်အတန့်လေးမှာတို့သူတော်စင်များလူသားတွေရဲ့ကောင်းကျိုးတွေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်ဖို့ဆိုရင်ဘုရားရှင်ကိုရောမြတ်ဟောထားတဲ့ကာလဒါနတုတ်ဆိုတာရှိပါတယ်အဲ့ဒီကာလဒါနတုတ်ကိုလေ့လာကြည့်ပြီးတော့ဩဒါလေးတွေနဲ့ကြုံရင်တော့ငါလည်းပဲကာလဒါနလှုပ်အောင်မှာပဲဒီလိုခွင့်ရေးလေးရနေတဲ့အခိုက်အတန့်မှာကာလဒါနာလေးတော့ငါပြုတ်တင်တာပေါ့ငါလှုပ်တင်တာပေါ့ဆိုတဲ့အသိဉာဏ်လေးတွေရသွားပြီးတော့အဲ့ဒီကာလဒါနာလေးကိုတတ်နိုင်သမျှသူရောကိုရောလှုပ်ဆောင်ကြဖို့လိုပါတယ်ဒီကာလဒါနာကိုလှုပ်သောအဖြစ်ကိုယ်စိတ်လည်းပဲကြည်လင်ရတယ်လောကသားကိုလည်းပဲကုညီရာရောက်ပါတယ်အဲ့ဒါကြောင့်မို့ဒီနေရာမှာကာလဒါနကာလဒါနနဲ့ပြောနေကြတဲ့အပိုင်းမှာကာလဒါနဆိုတာဘယ်လိုဟာမျိုးလဲဆိုတာကိုစပ်ပေမှာတော့ကာလဒါနကိုဖွင့်ဆိုပြထားတာရှိပါတယ်အဲ့ဒီကာလဒါနဆိုတာဘယ်လိုဟာမျိုးလဲလို့ပြောရင်ယုတ်တဒါနာနိပတ္တဒါနာနိအနုဆဝိကဒါနာနိလို့ကာလဒါနဆိုတဲ့ပုဂ္ဂိုလ်ဖွင့်ဆိုပြသထားတာဖြစ်ပါတယ်ယုတ်တဒါနာနိဆိုတာတင့်မြတ်တဲ့အလူပတ္တဒါနာနိဆိုတော့ရောက်လာလို့အခွင့်သာလာလို့လှုပ်လျရတဲ့အလူမျိုးအနုဆဝိကဒါနာနိဆိုတာလှုပ်တဲ့လှုပ်ထိုက်တဲ့တင့်တော်တဲ့အလူဒါနာမျိုးကိုကာလဒါနာလို့ပြောတာပါအဲ့ဒါကြောင့်မို့အနစ်ချုပ်ပြီးတော့ပြောမယ်ဆိုရင်တော့ကာလဒါနဆိုတာအခွင့်အသင့်လို့လှုပ်တဲ့လှုပ်ထိုက်တဲ့အလူဒါနမျိုးကိုကာလဒါနလို့ပြောဆိုတာဖြစ်ပါတယ်အဲ့ဒီကာလဒါနနဲ့ပတ်သက်ပြီးတော့ဘယ်လိုအရာတွေဟာကာလဒါနလှုပ်တဲ့နာတွေလဲကြုံကြိုက်လာလို့အခွင့်အသင့်လာလို့လှုပ်ရတာလဲလို့ပြောရင်ကာလဒါန၅မျိုးရှိပါတယ်နံပါတ်၁ကအာဂန္ဓုကတဒါနံဒေတိမြန်မာလိုပြောလို့ရှိရင်တော့ဧသည်အာဂန္ဓုလာလို့အလူတန်းလို့ရတာတဲ့ဦးဇင်းတို့ဘုန်းကြီးကျောင်းနေမှာပဲဖြစ်ဖြစ်လူအိမ်နေမှာပဲဖြစ်ဖြစ်ဧသည်အာဂန္ဓုလာလေလာထရှိပါအဲ့ရမျိုးဧသည်အာဂန္ဓုလာတဲ့အခါကို့မှာရှိတာလေးနဲ့တတ်နိုင်သမျှကြွေးတာမွေးတာဧကခန္ဓာအဲ့ဒါကိုအာဂန္ဓုကတဒါနံဒေတိလို့ဒီလိုပြောတာအဲ့လိုဆိုတော့ဒီနေရာလေးမှာစဉ်းစားကြည့်ရင်ဒီဧသည်အာဂန္ဓုကိုကြွေးလိုက်မွေးလိုက်ရတာဟာအဲ့ဒီဧသည်အာဂန္ဓုရောက်လာလို့သာကိုကကြွေးရမွေးရတာဖြစ်ပါတယ်
ကိုယ်အိမ်မှာရောက်မလာဘူးကိုเจ้าမှာရောက်မလာဘူးဆိုရင်သူ့နေရာအထိလိုက်ပြီးတော့ကြွေးဖို့မွေးဖို့ဆိုတာအခက်သားပါပဲအဲ့ဒါကြောင့်မို့ကိုယ်အိမ်မှာဧည့်သည်အာဂန္နုဘုန်းကြီးเจ้าနေမှာအာဂန္နုအဲ့ဒါမျိုးရောက်လာလို့ရှင်ရင်အခွင့်တင်တော့ငါတော့ကြွေးလိုက်မွေးလိုက်ဧခံလိုက်မယ်ဆိုပြီးတော့အဲ့ဒါမျိုးကြွေးမွေးဧခံအလှူဒန်းပြုရင်အဲ့ဒါကာလဒါနပါပဲအဲ့ဒီကာလဒါနကိုပြုလုပ်တော်အားဖြင့်မိတ်ဆွေအချင်းချင်းလည်းပဲပို့ပြီးတော့ခင်မင်တဲ့ပုဂ္ဂိုလ်ဖြစ်လောကဝတရားလည်းကြည်ပြွန်တဲ့ပုဂ္ဂိုလ်ဖြစ်တာပေါ့သူ့အိမ်မှာကိုကသွားတော့ငါအဲစားထားတောက်ထားပြီးတော့ကိုယ့်အိမ်ကိုလာတဲ့အခါကျတော့ပြန်လဲပြီးတော့အဲ့ဒီလိုကာလဒါနမျိုးမလုပ်ရင်လောကဘက်ကလည်းတာဝန်မကျေတဲ့ပုဂ္ဂိုလ်မျိုးဖြစ်တာပေါ့အဲ့ဒါကြောင့်မို့တတ်နိုင်သမျှဧည့်သည်အာဂန္နုလာရင်အလူအတန်းလှုပ်ဖို့လိုအပ်တယ်ပေါ့အဲ့ဒါကိုအာဂန္နုကတဒါနံဒေတိနောက်နံပါတ်2ကကြတော့ဂမိကတဒါနံဒေတိဂမိကတဒါနံဒေတိဆိုတာကြတော့ဘာကိုပြောတာလဲလို့ပြောရင်ဂမိကဆိုတာခยีသွားကိုပြောတာအဲခยีသွားကြတဲ့အခါတို့သူတော်စင်များကားနဲ့သွားတာပဲဖြစ်ဖြစ်ယထာနဲ့သွားတာပဲဖြစ်ဖြစ်အဲ့အဲ့ဒါမျိုးခยีသွားကြတဲ့အခါလမ်းခยีမှာသွားရင်လာရင်ကြုံကြိုက်ရတာတွေရှိပါတယ်အဲဥစဉ်တို့ဘုန်းကြီးဘဝတွေမှာဆိုရင်လည်းပဲခยีသွားတဲ့အခါတခါတလေမှာကြုံကြရတယ်အဲဆိုင်နေမှာဝင်ပြီးတော့လမ်းမှာစွန့်ဖုံးပေးကြရတဲ့အခါအရှင်ဘုရားဒီစွန့်ကိုတပြည့်တော်လှူဒန်းပါတယ်ဖုရားခยีသွားတော့မှာကြုံကြိုက်တော့မို့တပည့်တော်ကရှင်းလိုက်ပါမယ်ဖေ။အဲဘုန်းကြီးရမ်းမှာမဟုတ်ပါဘူး။လူလူချင်းလည်းပဲတခါတလေတွေမှာကိုကစားတော့နေတော့မှာတခြားပုဂ္ဂိုလ်နဲ့ကြုံရင်ကိုကနေပြီးတော့အဲရှင်းပေးလိုက်တာမျိုးကုသိုလ်ပြုပေးလိုက်တာမျိုးတွေရှိပါတယ်။အဲ့ဒါဂမိကတဒါနံဒေတိခยีသွားကိုအလူအတန်းလှုပ်တာပဲဖြစ်ပါတယ်။အဲ့ဒီအလူတန်းလောက်တာလေးတွေကြည်ပြီးတော့ဘာပဲပြောပြောအဲလူရဲ့ယဉ်ကျေးမှုလူရဲ့နေပယ်မှာကြည်လို့ရှင်ရင်အဲ့ရမျိုးလှုပ်ဆောင်ချက်လေးတွေကြည်ပြီးတော့ရှင်လန်းဝမ်းမြောက်ကြရတာရှင်လန်းဝမ်းမြောက်စရာတွေဖြစ်ပါတယ်ကိုကကြွေးလိုက်တာပဲဖြစ်ဖြစ်ကိုကသုံးဆောင်လိုက်ရတာပဲဖြစ်ဖြစ်အေးအများကကြည်လို့ရှင်ရင်ဗုဒ္ဓရဲ့အဆုံးအမအတိုင်းဒီလိုလေးနေကြတာဟာချစ်ဖို့ခင်ဖို့ကောင်းတဲ့အပြုအမူလေးတွေပဲဖြစ်ပါတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များဒီဂမိကခยีသွားကိုလူရတန်းရတဲ့အလူမျိုးကိုလည်းတတ်နိုင်သမျှလှူဆောင်ကြဖို့လိုအပ်ပါတယ်အဲ့ဒါကိုလည်းကာလဒါနလို့ပြောပါတယ်အဲ့လိုဆိုတော့ကာလဒါနနှစ်မျိုးရှိသွားပြီနံပါတ်1ကဧည့်သည်အာဂန္နုကိုအလူတန်းပြုလုပ်တာနံပါတ်2ကခยีသွားကိုအလူအတန်းပြုလုပ်တာဖြစ်ပါတယ်။နောက်နံပါတ်3ကတော့ဂိလနတ္တဒါနံဒေတိဂိလနာဆိုတာဒီစကားကတော့ပါဠိစကားဖြစ်နေပေမဲ့မြန်မာတွေနဲ့ယဉ်နီပီသားပဲဖြစ်ပါတယ်။အေးဂိလနာဆိုတာမကြမ်းမမာတဲ့ပုဂ္ဂိုလ်ကျမကြီးမကောင်းတဲ့ပုဂ္ဂိုလ်လောကမှာကြည်ရင်မကျမ်းမာတဲ့ပုဂ္ဂိုလ်တွေအေးများစွာရှိကြတယ်ပေါ့အဲများစွာရှိကြတဲ့အဲ့ဒီပုဂ္ဂိုလ်တွေထဲမှာအစဉ်ပြေတဲ့သူတွေလည်းရှိတယ်အစဉ်မပြေတဲ့သူတွေလည်းပဲရှိတယ်အဲ့ဒီအစဉ်ပြေတဲ့သူကိုပဲဖြစ်ဖြစ်မပြေတဲ့သူကိုပဲဖြစ်ဖြစ်သူ့ရဲ့လိုအပ်ချက်လေးတွေစိတ်ပစ္စည်းလေးတွေစားပွဲတောက်ဖွဲ့လေးတွေအားရှိရာအားရှိချောင်းလေးတွေတခုခုကြွေးလိုက်မွေးလိုက်မယ်ဆိုရင်အဲ့ဒါလည်းပဲကာလဒါနပါပဲဘာလို့လဲပြောရင်ဒီအခွင့်အရေးကိုကိုရတာဟာသူမကြမ်းမမာဖြစ်လို့သာကိုကဒီဒါနကိုလုပ်ခွင့်ရတာဖြစ်ပါတယ်အဲကြမ်းမာနေတဲ့အခိုက်အတန့်ဆိုရင်သူ့လုပ်ငန်းသူလုပ်နေတာဖြစ်တဲ့အတွက်ကြောင့်မို့ကိုကဒီလိုအခွင့်အရေးမျိုးမရနိုင်ပါဘူးဥပမာအပြင်ကြည့်လို့ရှင်တော့အခုလိုကိုဗစ်ကာလမှာကြည့်ရင်
အဲကိုဗစ်နဲ့ပတ်သက်ပြီးတော့စင်တာတွေဖွင့်ကြတယ်အဲ့ဒီစင်တာတွေမှာလူကြတန်းကြတာတွေလုပ်ကြတယ်အဲတချို့ပုံကိုယ်တွေကိုကြည့်လို့ရှင်ဆေးရုံတွေမှာကိုတက်ဆွမ်းသမျှနဲ့သွားရောက်ပြီးတော့လူကြတန်းကြတယ်စားပွဲတောက်ဖွဲ့လေးတွေနဲ့ကြွေးကြမွေးကြတယ်အဲ့ဒါတွေဟာလည်းပဲဒီချိန်ဒီခါဒီကာလဒီလိုဖြစ်နေတဲ့အခိုက်အတန့်မှာကြွေးကြမွေးကြရတာဖြစ်တဲ့အတွက်ကြောင့်မို့ဒါလည်းပဲကာလဒါနပါပဲအဲ့ဒါကြောင့်မို့စုပေါင်းရင်ကာလဒါန3မျိုးရှိသွားပြီပေါ့နော်နံပါတ်1ကဧည့်သည်အာဂန္ဓုကိုအလူအတန်းပြူတာနံပါတ်2ကတော့ခရီးသွားကိုအလူအတန်းပြူတာနောက်နံပါတ်3ကတော့မကြမ်းမမာတဲ့ပုဂ္ဂိုလ်ကိုအလူတန်းပြူတာဆိုပြီးတော့စုပေါင်းလို့ရှိရင်3မျိုးရသွားနောက်နံပါတ်4ကတော့ဒုဗိခေဒါနံဒေတိအစာရေစာရှားပါတဲ့အချိန်အစာရေစာရှားပါတဲ့အချိန်စီးပွားရေးတွေအဆင်မပြေကြတဲ့အချိန်အလုပ်တွေလုပ်ခွင့်လည်းမရစီးပွားရေးနဲ့ပတ်သက်ပြီးတော့အကျက်တဲတွေးကြတဲ့အခါအေးအဆင်တပြေရှိတဲ့ပုဂ္ဂိုလ်မှာတော့အစာလေးတစ်လုံးဟာမခဲရင်မိမယ်အေးစုပြီးစောင်းပြီးမရှိတဲ့ပုဂ္ဂိုလ်များအေးလက်လုံလက်စားဖြစ်ကြတဲ့ပုံကူများမှာအခက်ခဲတွေ့ကြတာတွေရှိပါတယ်။အဲ့ဒီအချိန်မှာကို့ရှိတာလေးနဲ့တက်ဆွမ်းသမျှနော်သူတစ်ပါးကိုပေးမယ်ကမ်းမယ်ကြွေးမယ်မွေးမယ်အဲဒါလေးပဲကာလဒါနပါပဲ။သူတို့အစင်မပြေတဲ့အချိန်မှာကိုကဝင်ပြီးတော့ဒီလိုကုသိုလ်ကိုယူကြရတာဖြစ်ပါတယ်။အဲအစင်တပြေတွေဖြစ်ကြလို့နေကြပြီဆိုလို့ရှိရင်လည်းပဲလိုက်ပြီးတော့အဲ့ရမျိုးကျွေးဖို့မွေးဖို့ဆိုတာအဲမလွယ်လာဘူးပေါ့အဲ့ဒါကြောင့်မို့အခက်ခဲတွေရှိနေတဲ့အခိုက်အတန့်မှာသူရောကိုရောတက်ဆွမ်းသမျှနဲ့လူသားဆန်းဆန်းပေါ့အော်ငါ့မှာတော့ဒီလောက်ရှိနေတယ်ဒီလောက်လေးပေးလိုက်ုံနဲ့ငါ့မှာလည်းဘာမှမဖြစ်ပါဘူးငါ့မှာမဖြစ်ပေမဲ့သူ့မှာတော့အထောက်ကူလေးရသွားတာအဲ့ဒါကြောင့်မို့တက်ဆွမ်းသမျှငါပေးမယ်ကျွေးမယ်ဆိုပြီးတော့အဲ့ဒီအတိုင်းလေးကျွေးရင်မွေးရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဟာကာလဒါနလုပ်တာပါပဲအဲ့လိုဆိုတော့စုပေါင်းလို့ရှိရင်ကာလဒါန4မျိုးရသွားပါပြီနံပါတ်1ကဧည့်သည်အာဂန္ဓုကိုအဲပေးကမ်းတာကျွေးမွေးတာနောက်နံပါတ်2ကခရီးသွားကိုပေးကမ်းတာကျွေးမွေးတာနံပါတ်3ကမကြမ်းမမာတဲ့ပုဂ္ဂိုလ်ကိုပေးကမ်းတာကျွေးမွေးတာနံပါတ်4ကတော့အစာရေစာရှားပါတဲ့အချိန်မှာကြွေးတာမွေးတာဖြစ်ပါတယ်။နောက်နံပါတ်5ကတော့ယာနိဒါနိနဝတတ္တာနိနဝဖလာနိဒါနိပထမံသီလဝန္တေတုပဋိဋ္ဌာပေတိတဲ့။အဲ့ဒါကြတော့ဘာပြောလဲလို့ဆိုလို့ရှိရင်ဒုသူရောစင်များလုပ်ငန်းလုပ်ကြတဲ့အခါမှာဒီစာပေထဲမှာရှိတာတော့ဗုဒ္ဓရဲ့လက်ထက်အခါကာလကလေယာလုပ်ငန်းတွေလှုပ်ဆောင်ကြတာကိုအဲရည်ရွယ်ပြီးတော့ဟောထားတာဖြစ်ပါတယ်။အဲနောက်ခြံလုပ်ငန်းတွေလှုပ်ကြတာကိုရည်ရွယ်ပြီးတော့ဟောထားတာဖြစ်ပါတယ်။လေယာလုပ်ငန်းတွေလှုပ်ကြတဲ့အခါဥဥဖျားဖျားအဲအသီးအနှံလေးတွေပေါ်ထွက်တဲ့အခါမှာအဲ့ဒီအသီးအနှံလေးတွေကိုကိုကိုတိုင်းအရင်မသုံးမဲနဲ့သီလရှိကြတဲ့ပုဂ္ဂိုလ်များကျေးဇူးရှိကြတဲ့ပုဂ္ဂိုလ်များအဲ့ဒီပုဂ္ဂိုလ်များကိုအရင်ကြွေးမွေးပြီးမှကိုကနေပြီးတော့အဲပြီးမှသုံးတာစားတာကိုပြောတာပါနဝဖလာနိဆိုတာတော့ခြံလုပ်ငန်းသဘောမျိုးပါပဲအဲ့ဒီခြံလုပ်ငန်းတွေလှုပ်ကြတဲ့အခါကိုစိုက်တဲ့အပင်လေးတွေတဖြည်းဖြည်းနဲ့ပြူးစုလာတယ်အပင်လေးတွေကြီးထွားလာတယ်အပွင့်လေးတွေပွင့်လာတယ်အသီးလေးတွေသီးလာတယ်အဲ့ဒီအချိန်မှာဒီလိုဥဥဖျားဖျားသီးတာလေးကိုအဲတိလရှိကြတဲ့ပုဂ္ဂိုလ်တွေကိုအရင်ဆုံးအဲကြွေးမွေးလှူဒန်းပြီးမှကိုသုံးတာကိုပြောတာပါအဲအဲ့ဒီဟာမျိုးတို့သူတော်စင်များကိုကလေယာဉ်လုပ်ငန်းဝင်တွေလှုပ်တာလည်းမဟုတ်ဘူးချမ်းမြေလုပ်ငန်းတွေလည်းလှုပ်တာမဟုတ်ဘူးဆိုလို့ရှိရင်တော့ဥပမာအဖြစ်အဲပညာသင်တယ်ဘွဲရသွားတယ်ပြီးတော့အလုပ်စပြီးတော့ဝင်လိုက်တယ်ဥဥဖျားဖျားရတဲ့လကမျိုးအဲ့ဒီလကမျိုးကိုအဲကိုယ့်ရဲ့ကျေးဇူးရှင်ဖြစ်တဲ့ပုဂ္ဂိုလ်များတိလရှိကြတဲ့ပုဂ္ဂိုလ်များအဲ့ဒီပုဂ္ဂိုလ်တွေကိုဥဥဖျားဖျားလေး
လူဒန်းနာလည်းပဲဒါလည်းပဲကာလဒါနပါပဲတဲ့အဲကာလဒါနလုတ်တယ်လို့အဲခေါ်ရမှာပဲဖြစ်ပါတယ်အဲဒါကြောင့်မို့တက်ဆွမ်းသမျှတို့သူတော်စင်များဒီလိုအလူအတန်းမျိုးကိုလည်းပဲလုံနိုင်တယ်ပေါ့အဲလိုဆိုတော့စုပေါင်းလို့ရှင်ရင်ကာလဒါနဟာ၅မျိုးပဲဖြစ်ပါတယ်နံပါတ်၁ကဧည့်သည်အာဂန္တုကိုလူရာတန်းတာနံပါတ်၂ကခရီးသွားကိုလူရာတန်းတာနံပါတ်၃ကမကြမ်းမမာတဲ့သူကိုလူရာတန်းတာနံပါတ်၄ကအစာရေစာအရှပါတဲ့အချိန်မှာလူရာတန်းတာနောက်နံပါတ်၅ကတော့ဥဥဖျားဖျားအသီးအနှံလေးတွေရလာတာလေးတွေနဲ့သီလရှိတဲ့ပုဂ္ဂိုလ်များကိုဥဥဖျားဖျားလူဒန်းနာတို့ပဲဖြစ်ပါတယ်အဲ့ဒီ၅မျိုးကိုကာလဒါနာလို့ပြောတာပဲဖြစ်ပါတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များလူသားဖြစ်ကြတဲ့ဒီအခိုက်တန့်လေးမှာဒီလိုအခွင့်အရေးလေးတွေအဲကြုံညဆုံညရတာရှိပါလိမ့်မယ်အဲ့ဒါမျိုးရှိတဲ့အခါမှာတို့သူတော်စင်များတက်ဆွမ်းသမျှအဲ့ဒီအလူမျိုးကိုလှုပ်ဖို့လူတိုင်းကဒီလိုအလူကိုလှုပ်နိုင်လားဆိုပြီးတော့အခွင့်အရေးကြုံနေပေမဲ့လူတိုင်းလုံနိုင်တာတော့မဟုတ်ပါဘူးအလူအတန်းတစ်ခုပြုတ်ရဲဆိုတာအလူပေးတဲ့ပုဂ္ဂိုလ်ရဲ့အလူခံတဲ့ပုဂ္ဂိုလ်ရဲ့ပစ္စည်းဝတ္ထုရဲ့၃မျိုးလုံးပြည့်စုံမှအဲ့ဒီထဲမှာအလူပေးတဲ့ပုဂ္ဂိုလ်အလူပေးတဲ့ပုဂ္ဂိုလ်ဟာနော်တပ်ပညာပညာလည်းရှိမှပညာရှိတယ်ဆိုတာဒီလိုကောင်းတာလုပ်တာဟာကောင်းကျိုးပေးတယ်မကောင်းတာလုပ်တာဟာမကောင်းကျိုးပေးတယ်ဆိုတဲ့အဲ့ဒီပညာမျိုးလေးသူမှရှိလို့သာဒါနလုံနိုင်တာဖြစ်ပါတယ်နောက်တစ်ခုကကြတော့အဲပစ္စည်းဥစ္စာကိုဝန်တိုမှုပေါ့အဲ့ဒီဝန်တိုမှုမစ္စရိယအားတွေများနေရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ကအလူတန်းမလုံနိုင်ပါဘူးအဲ့ဒါကြောင့်မို့အလူတန်းလုံနိုင်တယ်ဆိုတာလုံတဲ့သူဘက်ကပညာလေးလည်းရှိမှဝန်တိုတဲ့စိတ်လည်းပဲမရှိမှအဲ့ဒီပုဂ္ဂိုလ်ကလူတန်းနိုင်တာဖြစ်ပါတယ်အဲတစ်ဖက်ကကြတော့အလူခံပုဂ္ဂိုလ်ဆိုတာခုနပြောခဲ့တဲ့အတိုင်းကာလဒါနာထဲမှာကြည်ရင်အဲ့ဒီဧည့်သည်ပုဂ္ဂိုလ်မျိုးအာဂန္တုပုဂ္ဂိုလ်မျိုးခရီးသွားပုဂ္ဂိုလ်မျိုးမကြမ်းမမာတဲ့ပုဂ္ဂိုလ်မျိုးရှားပါနေတဲ့ပုဂ္ဂိုလ်မျိုးအဲ့ရမျိုးတွေအလူခံတွေကလည်းပဲရှိနေမှသာအဲ့ဒီဒါနာကိုလှုပ်ဖြစ်ကြတာအဲနောက်တစ်ခုကတော့အလူပေးအလူခံပြီးသွားတော့ပေးเสียရပစ္စည်းဝတ္ထုပေါ့ခုမှပေးเสียပစ္စည်းဝတ္ထုရှိနေမှလည်းပဲအဲ့ဒီအလူတန်းကိုပေးနိုင်တာဖြစ်ပါတယ်ခုမှဘာမှမရှိရင်လည်းဘာမှပေးနိုင်မှာမဟုတ်ပါဘူးအဲ့ဒါကြောင့်မို့အလူအတန်းတစ်ခုဖြစ်တယ်ဆိုတာအလူပေးတဲ့သူရဲ့အလူခံသွားတဲ့ပုဂ္ဂိုလ်ရဲ့ပစ္စည်းဝတ္ထုရဲ့ဒီ၃မျိုးညီနေကြမှသာဖြစ်ပါတယ်အဲ့ဒါမျိုးလှူလိုက်တန်းလိုက်တဲ့နေရာမှာလည်းပဲကိုယ်တိုင်တက်နိုင်တဲ့သူကကိုယ်တိုင်လို့သူလဲကုသိုလ်ရတယ်ကိုယ်တိုင်မဟုတ်ဘူးသူ့ကိုဝိုင်းဝန်းပြီးတော့ဝေယဝိစာလုပ်ဒါလည်းပဲကုသိုလ်ရပါတယ်။နောက်သူလုပ်တာကိုအမြတမ်းပေးဝေရင်ကိုကဝမ်းမြောက်ဝမ်းသာနဲ့တာဓုခေါ်ဒါလည်းပဲကုသိုလ်ရပါတယ်။အဲဒါကြောင့်မို့အလုံးသောသူတော်စင်များအဲလူသားဘဝလေးအခွင့်သာနေတဲ့အခိုက်အတန့်မှာဒီကာလဒါန၅မျိုးကိုတက်ဆွမ်းသမျှနဲ့လှူဆောင်ပြီးတော့မိမိရဲ့ကောင်းကျိုးလောကရဲ့ကောင်းကျိုးကိုစတတ်တဘူးတို့တက်အောင်ဆောင်ရွက်နိုင်ကြတဲ့သူတော်ကောင်းများဖြစ်ကြပါစေလို့တိုက်တွန်းအပ်ပါတယ်